အခုဒီနေ့က14ရက်နေ့နော်21ရက်နေ့မှာကျွန်တော်ကြည့်မယ်ဟုတ်လား21ရက်နေ့မှာစရင်ထက်ကြည့်မယ်ဒီကြားထဲမှာကြောင်းထက်ပြီးအပ်နော်ခဏတော့ယူရတယ်ခဏတော့ပြောလိုက်ကျွန်တော်စကားအများကြီးပြောတော့ဘူးကျွန်တော်လည်းဒီကိုခဏလာလာတော့တော့သိနေပြီစကားအများကြီးပြောတော့ဘူးအဲ့တော့21ရက်နေ့မှာကြောင်းရတဲ့စရင်တိုးတာလို့ခြင်းတယ်နော်ဆရာမကကျွန်တော်ဟိုကလေးပြေးပြီးပြီးလို့ရှိရင်ဟိုမနစ်တော့ကကြောင်းသားဒီမှာဘယ်နှယောက်ရှိတယ်ကျွန်တော်မနစ်ကဒီနေ့နဲ့အရင်ချိန်လို့ဒီနေ့ကတော့အရင်ကတော့ကျွန်တော်ကရှိပြီးသားဒီနေ့ကခုကပါ18ယောက်လောက်ပဲရှိသေးလား4ယောက်အဲ4ယောက်ပဲရှိတယ်4ယောက်ပဲရှိတယ်တော့အမနစ်ကအရင်ကျွန်တော်ပြီးကြတယ်အဲ့ဒါလေးကျွန်တော်ပြန်ပြီးပြီ4ယောက်တရားရှိတယ်အတရားရှိတယ်မှာ4ယောက်ပဲတက်တော့ကျွန်တော်တက်လို့မတုံးတော့ဒါပဲပြောချင်တယ်နော်အဲ့ဟိုကျွန်တော်လေးမခန်းလာရောက်နေတာတိတ်ကျွန်တော်ကြောင်းလည်းခဏလောက်သိနေပြီတော့သိတယ်ညာကြီးတွေပြောချင်တယ်အဲ့တော့ကျောင်းပြန်အပ်တယ်21ရက်နေ့မှာကျောင်း21ရက်နေ့မှာခဏကျောင်းသားတရားရှိတယ်မှာအနည်းဆုံးတဝက်ပေါ့90မရှိကျွန်တော်တက်လာလာချာမှာအဲ့ဒီညာဒီလိုစကားပြောလို့မရတော့ဘူးမအပြေပဲအဲ့ကြကျွန်တော်အိမ်ပေါင်းစီလိုက်ရမှာသုံးခါလို့ပြီးရမှာအိမ်ပေါင်းစီလိုက်ရမှာဘာဆုံးရလဲကလေးကိုသုံးခါမှာနော်အဲ့မှာမထည့်ဘူးဆိုတော့မထည့်ဘူးဆိုတော့မိကကျွန်တော်တေဦးရကျွန်တော်စလုံးမယ်နော်ကျွန်တော်ပြပမယ်နားတော့ခဏတော့ပြန်ပြောပြီးဟိုကုကံမရကလေးရပါလားဟင်လေးရခဏတော့လေးရခဏတော့ယူပါချင်းချင်းလေးပဲရှိတာနော်ကိုယ့်အဲ့လေးရကိုယ့်ကကိုယ်ဒီဘန်းပိုင်းနဲ့ယူအောင်ဒီဘန်းပိုင်းပြီးတော့လိုက်ကျွန်တော်ကိုယ်သာလိုက်ပြောပြီးနော်ကျွန်တော်စကားတူတူလေးပဲပြောခဏတော့ပြောမယ်စကားပြောခဲ့မယ်ဟုတ်ပြီနော်အခုနိုင်ငံတော်စီမံအုပ်စုရဲ့ကောင်စီထားတော့အားရစကားလုံးနဲ့ကြီးကျယ်တဲ့စစ်တပ်ပေါ်ပြခဏစစ်တပ်တို့ခဏတော့နားလည်မယ်နော်နိုင်ငံတော်အုပ်စုရဲ့ကောင်စီမံအုပ်စုရဲ့ကောင်စီပဲဆိုစကားလုံးနဲ့ရှိတယ်အခုစစ်တပ်ကအုပ်ချုပ်တယ်မကြိုက်ဘူးလားမကြိုက်နဲ့ရတာဘာမှမဖြစ်ဘူးဟုတ်ပြီနော်မကြိုက်လို့ရတယ်ကျွန်တော်ပြောတော့ပါတော့နော်စစ်တပ်ရဲ့အုပ်ချုပ်တာကိုမကြိုက်လို့ပါဆိုပြီးကလေးတွေထိကြိုက်အောင်လို့ထိတယ်မတွေ့နဲ့ဟုတ်ပြီလားကျွန်တော်တို့ခုကျွန်တော်ပြောကြတာကျွန်တော်တို့ကလေးတွေအကြောင်းမအခုကအကြောင်းမလာတော့အဲ့ဘုဒ္ဓဝီမင်းအောင်လာရဆင်းပြီးမထင်လို့လားစစ်တပ်ရဖယ်ပြီးမထင်လို့လားဆယ်ပြီးမှလားအာဒီမှာကံမောယွာကကလေးတွေအကြောင်းမတက်တော့ဘာလို့စစ်တပ်ကလည်းမအုပ်ချုပ်တော့ဘူးကွာဆိုရင်ရှိမလားရှိမလားမရှိဘူးဟုတ်တယ်မလားကျွန်တော်တို့တော့ဘောလားကိုယွာမတက်ကိုယွာပဲနာမှာဒါပဲရှိတာပဲဟုတ်တယ်အာကံမောယွာကကလေးတော့ကြောင်းမတက်တော့ကွာငါတို့စစ်တပ်ကတော့ကဲမအုပ်ချုပ်တော့တနိုင်ငံလုံးပဲရရကံမောယွာကလေးတွေကြောင်းမတက်လို့ငါတို့တော့မအုပ်ချုပ်တော့ကဲဘယ်တော့လောက်ရှာလောက်ကြတော့ကိုဖယ်ပေးမယ်ထင်လို့လားဘောပါတော့နော်အဲ့ဒါဆက်ပြောပြီးနော်နိုင်ငံရေးမှာကိုကြိုက်တာကိုလုပ်လို့ရတယ်ဘိုးတော့ကိုကလေးကိုမရင်းနဲ့ကလေးကိုမသတိနဲ့ဘောပါတယ်နော်ကလေးကကမိဘကမတက်နဲ့ဆိုရင်တက်တရဲမလဲဟုတ်တယ်နော်မိကြီးမိုက်ကျဲတော့မိုက်လို့ရတယ်ကြီးမိုက်ဘာမှမဖြစ်ဘူးအသေးခံနိုင်ဘာလုပ်လို့ရတော့ကျွန်တော်ခုရွာကြတယ်ဆိုရင်ကျွန်တော်စောက်ဓာတ်နဲ့ဝိုင်းခုတူကြီးနဲ့ဝိုင်းပြီးအပိခဏန်ချမယ်ခင်ဗျားတို့ဦးရင်ကျွန်တော်သိမယ်ဟုတ်တယ်မလားကျွန်တော်ဦးရင်ခေါင်းသိမှာပဲဒါပဲရှိတာလူကြီးကမိုက်လို့ရတယ်ကလေးတွေမစရေနဲ့ဟုတ်ပြီနော်နောက်တစ်ခုပြောမယ်စစ်တပ်ကြီးကအုပ်ချုပ်လို့ငါတို့ကကြောင်းမထားဘူးဆိုလို့ရှိရင်အခုလက်ရှိကပြောတာကဖွဲ့စည်းဖို့အချိန်ကဥပဒေရတော့ပြောတယ်ဖွဲ့စည်းဖို့အချိန်ကဥပဒေရတော့အနည်းဆုံး2နှစ်အုပ်ချုပ်လို့ဟုတ်လားဘာဝဲရတရားမလဲအဲ့ဒါဘလောက်ရှိရမလဲစာပြေနေတာလေဒါက25မကျော်က30မကျော်ကဟုတ်တယ်မလားအစိုးရအလုပ်ပဲဝင်ဝင်ကုမ္ပဏီအလုပ်ပဲဝင်ဝင်အဲ့ကလေးကအသက်ကျော်ကဘာလို့လုပ်ရလဲနားလေနော်ဟုတ်ပြီငါတို့ကတော့မလို့ဘူးကွာငါတို့ကတသက်လုံးပေးခံစားမယ်ကွာဆိုတော့ချဖို့ဘာမှမလို့ဘူးဘာဖြစ်လို့ဟုတ်တယ်နော်တသက်လုံးငါပဲခံစားနေတော့ဘာလို့ဖြစ်မလဲဒီတိုင်းပဲဖြစ်မှာတသက်လုံးဒီတိုင်းပဲဖြစ်မှာပဲဟုတ်လားခင်ဗျားတို့သိတယ်ခင်ဗျားတို့ယူအောင်မတရေဖြစ်တဲ့ကောင်တွေပဲယူအောင်ရန်ကုန်ကြောင်းဝင်ဟုတ်တယ်မလားဟုတ်တယ်မလားကျွန်တော်ဒီလောက်ကတော့မေးကြည့်တယ်ခင်ဗျားတို့ရောက်မှနေပြီတစ်သိပြည့်တဲ့ကောင်တွေရံကုန်ပြောင်းသွားပြီဟုတ်လားနေလို့လားမနေဘူးလေဘောပေါ့လားအခုရောက်ဘာပြကြည့်လို့ဘာပြမကြည့်ဘူးဘောပေါ့တော့မလားအတူပညာတတ်တယ်ဘောပေါ့လားပညာတတ်တယ်ပညာတတ်တော့ခင်ဗျားတို့ရောက်မှနေပြီချားတာဟုတ်လေချားလိုက်ချားဟုတ်တယ်မလားပညာတတ်တဲ့ကောင်နဲ့ပညာမတတ်တဲ့ကောင်လုံးဝကျွန်တော်ကြွားတယ်ငါဖမ်းနိုင်ရင်သူရင်တော့ပညာမတတ်တဲ့ကောင်နဲ့တတ်တဲ့ကောင်နဲ့ဖမ်းရတော့ကြွားတယ်ဟုတ်တယ်မလားပညာတတ်တဲ့ကောင်နဲ့လီးစနစ်ပူပါတယ်ဟုတ်တယ်နော်ပူပြီးတော့ချက်တတ်တာပေါ့အဲ့တော့ကလေးတို့မရင်းနဲ့အဲ့ဒါလေးပြောပြီးကိုကကိုကျွန်တော်တို့လုံးဝလာလုံးဝဘာလို့ရသလဲမကြခင်မှာရုပ်ကဝဲအစ်စ်လုတ်ပြီးသလိုချင်းကိုကျဲတဲ့ပါတီကမဲတန်ထက်လာဒါပဲရှိတယ်ဟုတ်ပြီနော်အာစစ်တဲ့နဲ့ရင်းနှီးတဲ့ပါတီဥမာပဲအခုပွင့်နေပြောတီထိုင်ရုပ်ပါတီကအဲ့ပါတီကိုမဲမပေးချင်ဘူးမေးနေကဘာဖြစ်ဘူးကိုကျဲတဲ့ပါတီမဲပေးဒါနဲ့ကလေးတို့ဈာတဲ့မရှင်းဈာတဲ့မှာကျွန်တော်ပြောလို့ပဲစစ်တဲ့ကနှစ်နှစ်အုပ်ချုပ်မှာသလိုချင်းကိုဗစ်ဒ်နဲ့ကိုပေါင်းရင်မဲ၃နှစ်လုံးကြောင်းမထားတော့ဘူးလားအရှင်ရဟောတာကြောင်းထားမှာပါကျွန်တော်ကလည်းတစ်နှစ်လောက်တော့နောက်ရသွားပြီပေါ့တစ်နှစ်လောက်နေလို့ရှိရင်အဲ့ကြတော့မှနောက်ရတဲ့ရပြီကြောင်းထားတယ်တစ်နှစ်ကနောက်ရသွားပြီဘောပေါ့လေသူကသူရန်လေးကလဲပတ်နေတာခင်ဗျားတို့မဆောင်ဘူး
အခုကျွန်တော်တို့6လပိုင်းအကုန်ဆောင်ပေးမယ်အဲ့ဒါလေးပြောပေးကျွန်တော်တို့စီလံမကြခင်စာဝင်လာလိမ့်မယ်6လပိုင်းအကုန်ထီအောင်အဲ့လက်ခံပေးအခုရှိကတို့လာတဲ့ညမှာဆရာမတို့လည်းမအံ့နဲ့လို့တော့မပြောနဲ့အဲ့ဒါဆိုတော့အဲ့ဒါဆိုဆရာမတို့လည်းကျွန်တော်ပြည့်စုံတာတက်တယ်နော်သူကဒီလာအပါသေး6လပိုင်းကိုကျွန်တော်တို့ကျွန်တော်21ရက်နေ့မှာကျွန်တော်ထပ်ပြည့်ကြည့်မယ်တရင်တို့လာလို့လို့ရှင်နော်မတို့ဘူးမတို့ဘူးကဘာလို့မလုံးကွာလို့ရှိရင်အဲ့ကြဘာလို့မလဲဆိုကြည့်လိုက်ဒါပဲရှိတာပဲဟုတ်လားကျွန်တော်ပြောပြသားပဲမကြိုက်လို့ရတယ်စစ်တပ်ကိုမကြိုက်နဲ့ဒါမှကျွန်တော်လည်းဖိတ်တယ်မတို့ကျွန်တော်လည်းဖိတ်တယ်တို့တော့နာပါပဲကျွန်တော်ကတော့တုံးလဲပါပဲကြံမလို့ဘူးကျွန်တော်အတဏ္ဍပြောပြီဟုတ်ပြီနော်ဒါမှစစ်တပ်ကိုမကြိုက်တာနဲ့လေကလေးကြီးကိုသတိပြီးတော့ကျွန်တော်လည်းဖိတ်တယ်မတို့ဖိတ်တဲ့တို့ကကျွန်တော်ဖော်ပါပဲအခုကဘာဝလာတော့တာလဲဆိုရင်ကျွန်တော်နေတဲ့ဒီလာမပြောလဲဘာမှဖြစ်ဘူးဒါဒီလာတော့ခင်ဗျားတို့သိရတယ်မိုးလဲရွာတယ်ဟုတ်လားနားလဲဆိုးတယ်ကျွန်တော်ကလည်းတော်တော်နားတယ်လာတာမလာပဲကျွန်တော်အိမ်မှာခွေအိမ်နဲ့ရတယ်ဒီကြောင်မှာကျွန်တော်အမျိုးရှိလားကျွန်တော်အမျိုးတော့တယောက်မှမရှိဘူးဒီကြောင်မှာဒီရွာကတယောက်မှစာမတက်တော့ကျွန်တော်နဲ့ဆိုင်လာဟင်မဆိုင်ဘူးကျွန်တော်နဲ့ကျွန်တော်တို့ရွာတယောက်မှစာမတက်လဲကျွန်တော်နဲ့ပါဆိုင်လို့ဟုတ်တယ်မလားဒါမှမဖြစ်စေကျွန်တော်လာကြောတာဒါပဲအခုမြို့ပေါ်မှာခင်ဗျားတို့တွေ့နေတယ်ယောမကွန်တောင်တောင်ချမ်းလာတော့ဗျောင်းတူဘူး။ကဘာရေးဆိုင်ရတဲ့ခဏလေးကဘာကျော်ဟလာ။အဲလမ်းကြီးကြီးစီးွားတဲ့ကောင်တောင်တူတယ်မှာဗျောင်းရှိလို့။လက်ချိုးယူလို့ရစမိုင်းကလေးလို့။ဟုတ်တယ်နော်။ဒါကောင်ချမ်းတော့အဲ့စားစားပါ။ဖျက်ရပဲ။ကျွန်တော်ဖြစ်နေချင်တာအဲ့လိုပွဲပဲဖောင်းနေတယ်။ခဏလေးကျွန်တော်တို့ဘာမှလုပ်လို့မရတော့ဒါပေမဲ့လုပ်လို့ရတဲ့ကလေးတွေမှာကလေးတွေမှာစရည်နဲ့ကလေးတွေကိုစားတက်အောင်သင်တယ်။စားတက်မှကျွန်တော်ကလုပ်လို့ရတယ်။စားတက်ပြီးတော့ကျွန်တော်အဲ့ဒါလေးကိုခင်ဗျားတို့အခုကျွန်တော်ကတရင်တော့မပေါ်ဘူးဆိုတာကအလုပ်ပြမှာဆိုလို့ကျွန်တော်မခေါ်ဘူးနော်အလုပ်ပြမှာဆိုလို့မခေါ်ဘူးအဲ့ဒါခင်ဗျားတို့၄ရက်ဝါနဲ့၄ပိုင်းပိုင်းပြောပြီး